Okay, အားလုံးပဲမင်္ဂလာပါရှင်ကျွန်မနဲ့များရတနင်္ဂနွေခိုင်ဖြစ်ပါတယ်ယခုဗီဒီယိုလေးကနေမျှဝေပေးခြင်းတဲ့အကြောင်းအရတော့အင်းဆက်အကိုက်ခံရခြင်းအကြောင်းကိုမျှဝေတော့မှာဖြစ်ပါတယ်ရှင်အင်းဆက်အကိုက်ခံရတဲ့အခါမှာကိုက်ခံရတဲ့နေရာမှာနီလာရာမျိုးတွေရောင်းလာမျိုးတွေဖြစ်တဲ့အပြင်ပေါ့အလယ်ဂျီဆိုတဲ့ဓာတ်မတဲမှုတွေဖြစ်တတ်ပါတယ်ရှင်ဒီအလယ်ဂျီဆိုတဲ့ဓာတ်မတဲမှုကယိုယို
ဒီအင်းဆက်ကရန်လိုတဲ့အနေနဲ့သူတို့ရဲ့ပစတ်ထဲအစိတ်တွေကိုဒီအသားတွေကိုထိုးထွင်းပြီးတော့အင်းဆက်ကိုက်တာမျိုးတွေဖြစ်နေနိုင်ပါတယ်ရှင်ဒီအင်းဆက်ပိုးကောင်းနေအစိတ်ကနေတဆင့်ကျမတို့အသားရေခွားနေ တမတဲမှုကိုဖြစ်စေနိုင်တာဖြစ်ပါတယ်ရှင်အင်းဆက်တရားပြောရမယ်ဆိုရင်ပြားတို့ပြီးတော့နီတို့ကိုက်တယ်ဆိုရင်သူတို့ရဲ့အစိတ်ကပြင်းတဲ့အတွက်ကြောင့်မလို့တက်ရှူချက်တာမျိုးတွေဖြစ်စေနိုင်ပါတယ်ရှင်ချင်ကိုက်ခံရတယ်ဆိုရင်ချင်ကတော့သူတို့အစာအတွက်ကိုက်ချင်းဖြစ်တယ်သူတို့ကိုက်ခံပြီးသွားရတယ်ဆိုရင်ဒီနီလာတာမျိုးတွေရလာတာမျိုးဖြစ်တယ်ချင်ကိုက်ခံခြင်းအားဖြင့် ကျမတို့ကအသွေးလွန်တော့ကွေးယောဂါငှက်ဖျားယောဂါချီကန်ကန်းယောဂါအစာရှိတွေဖြစ်ချင်တဲ့ပတ်သက်တဲ့ယောဂါတွေများစွာဖြစ်တတ်ပါတယ်ရှင်ထိုးပြင်းပြားတို့ပတ်တုံးတို့မှတ်တို့တန်းတို့ကိုက်ခံရတယ်ဆိုရင်ဒီကောင်းလေးကနေယောဂါတွေတည်ဆောင်ပြီးတော့ကျမတို့ဆိုးကျိုးတွေပေးရှင်းဖြစ်ပါတယ်ရှင်ထိုးကောင်းမှနေတဆင့်ကျမရဲ့ဆိုးကျိုးတွေရရှိနိုင်မှာဖြစ်ပါတယ်ရှင်အိဆက်ပိုးကောင်းကိုက်ခံရတယ
ဒီကအဖြစ်အင်းစက်ကိုက်ခံရပြီးသွားပြီဆိုရင်ဒီကအဖြစ်အင်းစက်ကိုက်ခံရပြီးသွားပြီဆိုရင်ကုတ်ချင်းကနေလုံးဝရှောင်ရှားအမှပြစ်ပါတယ်ရှင်ကုတ်လိုက်တယ်ဆိုရင်ကုတ်ကနေတဆင့်ပေါ်ပုံဝင်သွားပြီးတော့ ပြီးတဲ့ရာမျိုးတွေဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်အင်းစက်ကိုက်ခံရတဲ့ဆိုရင်အိမ်မှာအိမ်သုံးဆေးဝအနေနဲ့ဆိုရင်ကလမိုင်းဆိုတဲ့လိင်စိမျိုးတွေလိင်လို့ရတယ်တောက်ဆင်းအနေနဲ့ဆိုရင် antihistamine ပါတဲ့ပေါ့ရာနာပြောင်ဆေးမျိုးတွေတောက်ထားလို့ရပါတယ်ရှင်အကယ်၍အင်းစက်ကိုက်ခံရပြီးသွားတဲ့ခါမှာတကိုယ်လုံးမှာအပူပိတ်တွေထွက်လာတယ်ထိုးပြင်းဖျားလာတာမျိုးတွေအနာပိုးဝင်လာပြီးတော့ပြီးတဲ့ရာမျိုးတွေ ထိုးပြင်းအသက်ရှူကျက်လာတယ်အသက်ရှူလာရင်တရှူရှူမိလာတာမျိုးတွေရင်ဘက်အောင့်လာတာမျိုးတွေရင်ဘက်ကနာလာတာမျိုးတွေစကားပြောရတာခက်ခဲဖြစ်တာမျိုးတွေအစာစားပြည့်ခါမှာနာကျင်တာမျိုးတွေသတိမေ့သွားတာမျိုးတွေနှုံချတာမျိုးတွေအစာရှိသည့်ဖြစ်ရှိတယ်ဆိုရင်နီးစက်ရာဆေးရုံဆေးကောင်သွားပြီးတော့ပြတ်သားဖြစ်တင်ပါတယ်ရှင် ဒီအင်းစက်ကိုက်ခံရတဲ့ဆိုရင်ဒီအလယ်ဂျီပေါ့ဓာတ်မတည့်ခြင်းပြင်းထန်အဆင့်ကနေတဆင့် ကြောက်ကကိုထိတိုင်းနာမျိုးတွေဓမ္မတဆင့်အသက်အနည်းကိုစိုးရိမ်ရတာအထိဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့ယူဆိုင်ပြီးတော့စောင့်ကြည့်ပေးတင်ပါတယ်ရှင်ဟုတ်ကဲ့ပါအင်းဆက်မကိုက်အောင်လို့ဘယ်လိုမျိုးကောက်ွယ်လို့ရမလဲအင်းဆက်မကိုက်အောင်လို့ဆိုရင်ဒီအင်းဆက်တွေရှိနိုင်တဲ့အင်းဆက်တွေခိုးအောင်နိုင်တဲ့ခြောက်သွေးရဲ့မှောင်မိုင်းနေတဲ့စိုးထိုင်းနေနေရာတွေဥမာပြပြောရင်အမိုက်ပုံလို့ရ
ဖြစ်နိုင်နေဆိုရင်ဒီချင်းအိမ်မယ်ဆိုရင်ပေါ့ချင်းအောင်ထောင်းပြီးတော့အိမ်ရမှာဖြစ်ပါတယ်ရှင်ထို့ပြင်ဒီအင်ဆက်တွေပိုကောင်တွေပေါ်ရညာသွားမယ်ဆိုလဲအန်တီအင်ဆက်ရီပယ်လန့်ဆိုတဲ့အင်ဆက်ကာကွယ်ဆေးတွေကိုကိုမလိမ်ပြီးတော့သွားတင်ပါတယ်ရှင်ဟုတ်ကဲ့ပါအားလုံးပဲယခုဗီဒီယိုလေးကနေကြမ်းမာရေးဘူးတူတာရရှိမယ်မျှော်လင့်ပါတယ်အားလုံးကြမ်းမာချမ်းသာပြီးရင်ခင်ကြပါ